ပြည်သူများအားလုံးမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ပြည်သူများရှင်ဒီနေ့မှာတော့ဘာကြောင့်လက်တွေပိတ်နေတယ်လဲဘာတွေလှုပ်လှုပ်ဘလူးမှလက်မပွင့်ပါဘူးဆိုတဲ့သူတွေအတွက်ရက်ပိုင်းတွင်လက်လာပါတွေပွင့်လန်းစေနိုင်မယ့်အစီအစဉ်တွေကိုပြောကြားပေးသွားတဲ့ဆရာလင်းညွတ်တရားရဲ့ထူးခြားလာတဲ့ကံပွင့်လက်ပွင့်စီစဉ်တွေအကြောင်းကိုပြန်လည်လို့တစ်ဆင့်မျှဝေပေးတော့မှာပဲဖြစ်ပါတယ်ရှင်အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ဆရာလင်းတာပဲဖြစ်ပါတယ်ဒီနေ့ကျွန်တော်ပြပြမိမယ်အကြောင်းအရာကလက်ပိတ်စီတဲ့ကိစ္စတွေလက်ပိတ်စီတဲ့ကိစ္စတွေပြီးသွားတဲ့အခါမှာလက်လာပါပွင့်စီတဲ့အကြောင်းအရာတွေကိုကျွန်တော်ပြပြပေးသွားမှာဖြစ်ပါတယ်တော်တော်များကလက်လာပါပွင့်စီတဲ့ဟာတွေလက်ပွင့်စီတဲ့ကာလမန္တန်တွေကိုရွတ်ဖက်ကြတယ်ရွတ်ဖက်ပြီးတဲ့အခါမှာရွတ်ဖက်နေတဲ့အချိန်ကာလတော်တွင်းမှာတော့လက်လာပါတွေပွင့်လန်းတယ်ပတ်စံအကိစ္စအစင်ပြေတယ်ပြီးတဲ့ကြတော့ဒုံကြီးကဒုံရင်းပဲအစင်မြင်မှုတွေပြန်ဖြစ်သွားတယ်ဘောနောဒီလိုမျိုးတွေရှိကြတယ်ရှိကြတဲ့အခါကျတော့ဘယ်လိုကောင်းလဲဆိုတော့လက်ဝင်ချင်းရဲ့နောက်မှာလဲလက်ပိတ်ခြင်းဆိုတာရှိတယ်ဗျလက်ကိုပိတ်ဆို့ထားတဲ့အရာတွေလည်းရှိတယ်အားကြောင့်မလို့လက်ကိုပိတ်ဆို့ထားတဲ့အရာတွေအားလုံးကိုသိရှိထားမှသာလျှင်ကိုယ့်ရဲ့လက်လာပါအားလုံးကိုပုံမှန်ပြီးတိုးပွားစေနိုင်မှာဖြစ်တယ်အဲ့တော့ပထမအဦးဆုံးမိမိကလုပ်ငန်းရှင်ပေါ့နော်လုပ်ငန်းကိစ္စကိုပတ်သက်ပြီးလုပ်နေတဲ့သူတယောက်ဆိုရင်အများစုကတော့ပတ်စံအိထားတာများတယ်အဲ့တော့မိမိပတ်စံထဲမှာပတ်စံရဲ့အများစုသည်ဆုံးပြတ်တက်နေတဲ့ပတ်စံမဖြစ်နေရဘူးဆိုတာပေါက်ပြဲနေရမျိုးအမွားမွားတွေထွက်နေတာမျိုးတွေမဖြစ်ရဘူးအဲ့လိုပတ်စံအိမ်မျိုးဖြစ်တယ်ဆိုရင်နလပါးတွေအားလုံးကဒီပတ်စံတွေကပြန်ဝင်ပြီးရပိုင်းမျိုးတွေမှာပဲပတ်စံတွေပြန်ထွက်တတ်ပါတယ်နောက်တစ်ခုကကြတော့ပါလဲဆိုတော့ကျွန်တော်တို့ဒီပတ်စံအိမ်ထဲမှာဒီပတ်စံအပြင်ပေါ့ခြလန်နေစာရဲစာတန်းနေတောင်တက်တန်းပုံဆုံးထားတဲ့ PC တွေဗီဒါကလိုလိုစာရဲစာတန်းတွေပေါ့အဲ့လိုဟာမျိုးတွေကိုမထည့်သင့်ဘူးနောက်တစ်ခုကြတော့ပါလဲဆိုတော့တက်တန်းကုံနေတဲ့ကံမျိုးတွေတက်တန်းကုံသွားတဲ့ဆိုတာဒီပတ်စံအိမ်ထဲမှာကုံဆုံးသွားပြီဆိုတဲ့အတိတ်ပဲကိုလည်းရည်ညွှန်းတယ်အဲ့တော့ကိုယ့်ရဲ့စာရဲ့အိမ်ထဲမှာတက်တန်းကုံသွားတဲ့စာရဲစာတန်းတွေတက်တန်းကုံသွားတဲ့ကတ်တွေဟိုနောက်ပြီးတော့ချလန်နေပြေစာတွေဓာရင်မျိုးတွေကိုမထည့်သင့်ဘူးအဲ့လိုမျိုးပဲဒီလိုပါမယ်ဆိုတော့ဒီအကျွေးတောင်းတဲ့စာရဲမျိုးတွေနောက်ဥပဒေနဲ့ပတ်သက်တဲ့စာရဲမျိုးတွေလည်းမထည့်ထားသင့်ဘူးနောက်တစ်ခုကကြတော့ပါလဲဆိုတော့ဒီမိမိရဲ့ပတ်စံအိတ်ထဲမှာဒီစေးတွေပေါ့နော်ကျွတ်ကြပြီစေးတွေထည့်ကြရရှိတယ်အဲ့တော့မိမိရဲ့ပတ်စံအိတ်ထဲကိုစေးတွေထည့်ရတဲ့အများဆုံးကဘာဖြစ်လာလဲဆိုတော့ဟိုကျမ်းမာရေးကြောင့်ပဲဒီပတ်စံအိတ်ကပတ်စံတွေကပို့ပြီးထွက်တတ်တယ်အဲ့တော့မိမိရဲ့ပတ်စံအိတ်ထဲမှာဒီဘာလို့ဒီခြလန်အကျွင်းကြံတွေစေးအကျွင်းကြံတွေကိုလုံးဝမထည့်ပါနဲ့လုံးဝမလုပ်ပါနဲ့ဟိုနောက်တစ်ခုကကြတော့ပါလဲဆိုတော့မိမိရဲ့အနေထိုင်စင်ရင်ပေါ့အနေထိုင်စင်ရင်ဆိုတာကဘယ်လိုမျိုးလဲဆိုတော့ကျွန်တော်တို့ဒီအင်ကြီးအဝယ်စားတွေဝတ်တယ်ဝတ်တဲ့အခါမှာဒီအင်ကြီးအဝယ်စားတွေဝတ်တဲ့အင်ကြီးနဲ့အောက်ကကျွန်တော်တို့ဘောင်းမီလို့ပစိုးလို့ထမိန်လို့ရှိမြဲအဲ့ဒါအားလုံးကိုရောပြီးမထားတဲ့ဘူးရောပြီးထားတဲ့အခါမှာဘာဖြစ်လဲရောပြီးထားတာပဲအရင်နဲ့ရှော်နေကြပြီဆိုတဲ့အခါမျိုးရှိကောင်းရှိလိမ့်မယ်ဒါပေမဲ့ဘယ်လိုခေါ်မလဲဆိုတော့သူ့နေရာနဲ့သူ့အနေထားရှိနေတာဗျဆိုတော့ကအောက်မှာရှိရမယ့် PC ကအပေါ်ကိုရောက်လာတဲ့အခါကျရင်အဲ့ဒီလူရဲ့ဖုံးကန်အဲ့ဒီလူရဲ့အင်အားဆုတ်ယုတ်စေတယ်အဲ့လိုပဲအဲ့ဒီလူရဲ့မင်္ဂလာကိုလည်းပြက်စေတယ်တရားမှုမင်္ဂလာပြက်စေတယ်ခေါ်တာပေါ့လက်ပွင့်နေဆိုတာလည်းမင်္ဂလာတစ်မျိုးတည်းမှာပါတယ်ပတ်စံညရနေရဆိုတာလည်းမင်္ဂလာတစ်မျိုးတည်းမှာပါတယ်ဒီလိုမျိုးတွေရှိတယ်နောက်တစ်ခုကကျတော့မင်းတို့ထမင်းစားတယ်စားတဲ့အခါမှာကျွန်တော်တို့ဒီအချို့ကအယိုးတွေပါလေကြိုက်တယ်ဗျကြိုက်တဲ့အခါမှာကိုကဘီနားမှာတစ်ခါကျအယိုးတွေကိုဘီနားကပုံထားတယ်ပေါ်ပြီးတော့တမင်းပါစားပြီးရခါမှာအဲ့ယူရအောင်ယူပြီးတော့တခါလေပကွေစားတဲ့ပကံလေးကိုပြန်ထည့်ပြီးတော့မှအမိုင်ချင်းလေးကိုပြန်ထည့်တာတွေလုပ်တယ်အဲ့ဒါကလည်းဘာလို့သွားပြစ်စီလဲဆိုတော့ကျွန်တော်တို့ကကျွန်တော်တို့ဒီဒီပကံဒီကျွန်တော်တို့ရဲ့နေ့စဉ်စားနေတဲ့ပကံဒီကကျွန်တော်အဟာရကိုရနေတာအဲ့တော့ဒီပကံလေးကိုကျွန်တော်တို့အမိုက်တွေဖြစ်လိုက်တဲ့အခါကျွန်တော်တို့ဒီပကံဒီပကံမဟုတ်တော့ဘင်းနဲ့အမိုက်ဘုံကြီးဖြစ်သွားလိမ့်မယ်အဲ့တော့ကျွန်တော်တို့နေ့စဉ်နဲ့မျှစားနေတဲ့ဟာကျွန်တော်တို့အမိုက်ဘုံနဲ့စားနေတဲ့လူမျိုးဖြစ်သွားလိမ့်မယ်အဲ့အဲ့လူအဲ့လူမျိုးလူတယောက်ကလက်လာပါးတွေပိတ်ဆို့တယ်အစီမပြေမှုတွေရှိတယ်ဒီအခက်အခဲတွေကြုံရတယ်နောက်တစ်ခုကကြတော့ခုနပြောလိုပဲเนาะနောက်တစ်ခုကကြတော့ခါကိုပေါ်ပိုင်းရှိရမယ့်ပစ္စည်းခဏကိုပေါ်ပိုင်းမှာထားထားပါအဲ့တော့တိုင်းလောက်ခွဲပါအဝေးစားလျှော်မယ်ဆိုရင်အင်ကြီးအင်းဆိုအင်းတက်တက်ပဲလျှော်အစိုးတော့တက်တက်ပဲလျှော်နောက်ပြီးမိရဲ့အောက်ကပစိုးတွေထမိန်တွေနဲ့မျက်နှာကိုတုတ်တာမျိုးတွေလုံးဝမလုပ်ပါနဲ့ဒါတွေကလည်းလက်လာပါးပိတ်ဆို့ထားစေတယ်လက်တိတ်စေတယ်နောက်မင်္ဂလာရှိသောအရာရဲ့အားလုံးကိုဖယ်ထုတ်ပေးရပေါ့ဒါကြီးရအဲ့တော့မင်္ဂလာရှိတဲ့အရာအားလုံးဖယ်ထုတ်ရဆိုတော့ခုမှမင်္ဂလာမရှိရအောင်ဆိုတဲ့အိမ်ပဲတရားမှုရှိသွားတယ်အဲ့တော့မင်္ဂလာမရှိအောင်ဆိုလက်လာပါလေမဝင်တော့
နောက်ပြီးတော့မမီးရဲ့အိမ်မှာ나이ပေါ့နော်나이အဆုပ်ပြက်တွေရှိတယ်ဆိုရင်ပြက်နေပြင်မှာနော်ပြက်နေပြင်မှာအကယ်၍ဘယ်လိုကောင်းလဲဆိုတော့ရှုပ်စုရှီအောင်ပစ္စည်းထားထားတယ်ဗျာရှီအောင်ပစ္စည်းမျိုးတွေရှိမယ်ဆိုရင်တော့ဖြစ်နိုင်ပြင်ကြည့်ပြင်လို့မရအောင်ဆိုအဲ့ရှီအောင်ပစ္စည်းကိုဖြစ်နိုင်မယ်ဆိုရင်ပေါ်ကနေပြီးတော့ဂရီဘာနဲ့အုပ်ထားတာမျိုးလုပ်ထားပြီးပါနောက်တစ်ခုကကြတော့ဘာလဲဆိုတော့မမီးရဲ့အိမ်မှာရေလုံးဝမရှမ်းပါစေနဲ့ရေဆိုတော့ဥမာကျွန်တော်ရေဖွင့်ထားတယ်အခါကျကျွန်တော်ရေတုံးတယ်ဗျာဟိုရေတုံးတဲ့အခါရေရှင်နေရမျိုးအခါကျရင်ကျွန်တော်တို့ရေအိုးတွေရှိမယ်ရေကန်တွေရှိမယ်အဲ့ဒါတွေကနေပြီးရေတစိမ့်စိမ့်ကျနေရမျိုးအဲ့လိုမျိုးရှိမယ်ဆိုရင်အဲ့ဒီအိမ်ကလည်းဒီလက်လာပါတွေအလွယ်တကူထွက်စေပါတယ်ဗျာလက်တိတ်စေပါတယ်ပေါ့နော်နောက်ပြီးတဲ့အခါမှာမိမိရဲ့အိမ်မှာကျွန်တော်တို့သုံးဆဲသုံးဆဲပြီးသားဓာတ်ခဲအဟောင်းတွေကိုလုံးဝမထားပါနဲ့စုံပစ်ပေးပါဒါကတော့ဘယ်လိုပုံမလဲဆိုတော့အရှင်းဆုံးပုံဆိုဒါဒီရေဘူကလုတ်လို့ရတဲ့ပုံစံမျိုးပေါ့နောက်ပိုင်းကျတော့မှကျွန်တော်တတိတက်စင်ကြီးလို့ခေါ်တဲ့ဒီတတိတက်ကျော်တက်စင်ကြီးအကြောင်းကိုတော့အကျယ်တဝင်းရှင်းပြပေးမယ်အခုကဒါတစ်ပိုင်းပေါ့အဲ့တော့လလဘကွင်းနဲ့ကွင်းစီချင်းနဲ့ကိစ္စနဲ့ပတ်သက်ပြီးရောလူတွေကဂါရာတွေကြွကြတယ်ဗျာအဲ့ဒီမှာဆိုလို့အများစုပေါ့ကြွကြတဲ့ထဲမှာဒီပါတက်ပရိဂါရာရှိမယ်နောက်ရှင်ဒီပရိဂါရာရှိမယ်အဲ့တော့ကျွန်တော်ပြောချင်တာကနော်ကျွန်တော်ပြောချင်တာကဘာလဲဆိုတော့ဒီဂါရာတပုတ်တပုတ်ကိုကွာရွတ်မယ်ဆိုရင်အဒီကတော့လက်ပွင့်နေဒါတော့လက်ပွင့်နေလက်ပွင့်စီတဲ့ဂါရာတွေကလည်းကျွန်တော်တို့ဒီလိုပေါ့မလို့လောကီပညာလမ်းကြောင်းမှာလည်းရှိပြီးသားဗျာဟိုရှိပြီးသားဖြစ်တဲ့အခါမှာကြတော့ဒီအဲ့ဒါကြောင့်မလို့ဒီဂါရာတပုတ်ရွတ်မယ်ဆိုရင်ဂါရာတပုတ်တွေကိုပဲဆွဲဆွဲမြဲမြဲအထိတ်ထန်နေပြူတာဆူတောင်းမှုတွေယူတာမျိုးနဲ့လုပ်ပေးပါဆိုတာကဟိုဒီနေ့မှဒီကာလာလေးပြုလို့ဒီကာလာလေးယူလိုက်တယ်နောက်နေ့မှနောက်ကာလာလေးတစ်ခုတွေ့လို့နောက်ကာလာလေးတစ်ခုယူလိုက်မယ်ဆိုတဲ့ဟာမျိုးမလုပ်ပါနဲ့ကိုကဥပမာဒီပါတက်ပရီအားလေးဆိုကာလာကိုပဲဆွဲဆွဲမြဲမြဲယူမှာလားဆိုတော့အဲ့ဒါပဲယူအဲဒါကိုကိုကစင်တီပရီကာလာကိုပဲဆွဲဆွဲမြဲမြဲယူမှာလားအဲ့ဒါဆိုစင်တီပရီကာလာပဲယူအဲ့လိုပဲအခြားလက်ပွင့်စေသောကာလာလေးကိုပဲဆွဲဆွဲမြဲမြဲလုပ်မှာလားအဲ့ဒါဆိုတော့ပဲဆွဲဆွဲမြဲမြဲလုပ်လို့ကိုရဲ့ဒီအတိတ်ကံတစ်ခုခုကိုဆွဲမြဲနေအောင်လုပ်ထားမယ်ဆိုရင်လေဒီလက်လာပါတွေပွင့်လာလိမ့်မယ်ဆဲမြဲဖို့လိုတာပေါ့နော်ဟိုနောက်တစ်ခုကကြတော့ပါလဲဆိုတော့တခါကြရင်မိမိရှိကိုပတ်စံတွေကဟိုဝင်လာတော့ဘာလို့ဝင်လာမှန်းလဲမသိအခါကြရင်ကိုကပါလဲဘာလို့တာလဲဆိုတော့ကန္တမာတွေဂျူတွေအလှည့်ပြောင်းတွေကိုကျွန်တော်ကပြန်ပြီးလှည့်စားရတယ်အဲ့တော့အဲ့လိုလှည့်စားဖို့တော့ကဘာလို့တာလဲဆိုတော့ဖျားเจ้าတန်တွေကိုသွားပြီးတာမျိုးဖျားเจ้าတန်မှာသွားပြီးတော့ကုသိုလ်ကောင်းမှုတွေသွားလုပ်ပြီးတာမျိုးနောက်ဖျားเจ้าတန်မှာသွားပြီးတော့တပည့်စီသွားလဲပေးတာမျိုးလုပ်ပြီးပါတပည့်စီသွားလဲပေးပါဖခင်เจ้าကမှရှိနေတဲ့ဒီအင်တာတွေကိုအင်တာတွေဆေးပေးတာမျိုးမိမိရဲ့နီးစပ်ရာဖုံးเจ้าတွေမှဆိုလဲဖုံးเจ้าတွေမှသွားပြီးတော့ဂူနီတွေကိုသွားပြီးတော့ဒီအင်တာတွေသွားဆေးပေးတာမျိုးဒါမျိုးတွေပေါ့နော်တနိုင်တလောက်လုပ်ပြီးပါအဲ့ဒါဆိုရင်ဘာဖြစ်လာမလဲဆိုတော့ဒီမိမိရှိကိုရောက်လာတဲ့စိုးကျိုးတွေအားလုံးကပြက်ပြယ်သွားပြီးတော့ကောင်းသောလက်လာပါတွေဝင်လန်းလာဖို့အကြောင်းများကြီးရှိပါတယ်ကဲဒါလေးပြီးသွားတဲ့အခါကျရင်အိမ်မှာလောက်ကမဲ့ရေရာလေးပြောပေးမယ်အဲ့ဒါပါလဲဆိုမိမိရဲ့အိမ်ရက်ဒီရက်စာဖျားပုံတော့ပေါ့နော်မိမိကအခြားသောဒီဘာသာဝင်တွေဆိုတော့မိမိတို့အခြားယုံကြည်သောဒီပုံပုတပါးပါးရဲ့ရှိမှာနော်ရေပူဇော်ပေးရတယ်ဗျာရေကပ်ပေးရတယ်ပေါ့စံညာပြောမယ်ဆိုရေကပ်ပေးရတယ်ရေဆိုတဲ့နေရာမှာဒီရေကိုတစ်ခွက်တည်းဆိုတာထက်ပေါ့နော်ရေခွက်ကြီးကြီးဆိုတော့ချို့ဖျားတော်ရေတွေကတ်ကြပါတယ်ဒါပေမဲ့ရေခွက်သေးသေးလေးတွေနဲ့ဟိုကျွန်တော်ကတတိထင်ရှားပုဂ္ဂိုလ်ကိုရေညွှန်းပြီးကတ်တာဖြစ်တဲ့အကြောင်းမျိုးဒီဒီခြားခြားရေချမ်းလေးနဲ့เนาะခါကြရင်အခုလိုကောင်းရေခွက်လေးလေးနဲ့ကတ်မယ်ဆိုရင်ရေခွက်၅ခွက်ကတ်ပြီပါတနေ့ကိုအချိန်အကန့်အသတ်မရှိကတ်ပြီပါဆိုတော့ကဒီဘယ်လိုကောင်းမလဲဆိုတော့ဟိုအရန်နေပူတဲ့အချိန်မှာကျွန်တော်လူတွေတောင်မှဗျာတနေ့အရေးတန်းမှုတပိုးစာတော့တောက်ပေးတာပဲအဲ့တော့ဒီလိုစားပြရရှင်လေဟိုเนาะဒီရေတောက်တုံးမယ်ဆိုတဲ့အကြောင်းများနဲ့ပတ်သက်ပြီးရေတေးသေးချာချာကတ်လူပြီပါဒီကတ်လူပြီးပေးရမျိုးတွေလည်းလုပ်ပြီးပါနောက်ပြီးရတာပါလဲဆိုမိမိရဲ့အမေမိမိရဲ့မိဘပေါ့မိဘရဲ့ထဲမှာမိခင်လုံးခေါ်တယ်မိခင်နဲ့တူသောအမေမိခင်တွေကိုတနိုင်လောက်အလှူဒန်းတွေပြုလုပ်ပေးပါတနိုင်လောက်ယူဆိုင်ပေးပါတနိုင်လောက်ဒီကုညီမဆာမှုတွေလုပ်ပေးတာမျိုးတွေလုပ်ပေးပါဒါမျိုးစုံလည်းအဆင်ပြေပါလိမ့်မယ်ဟိုနောက်တစ်ခုကကြတော့ပါလဲဆိုတော့မိမိရဲ့စိတ်ကိုကြည်လင်အောင်ထားပါမိမိရဲ့စိတ်ကိုမရှုပ်သွေးပါစေနဲ့နောက်လမ်းမေးခွေးတွေလမ်းမေးကတ်တွေကိုအစာစာကျွေးပါနောက်ကိုယ်အစိတ်တွေကိုကဲပိုပြဲစိတ်တွေကိုအစာကျွေးပါတယ်ဆိုပြောပြီးရောမုတ်အချိုလေးတွေကိုကျွေးပေးပါ
ဒါမျိုးလေးတွေကိုကပုံမှန်ပုံမှန်ပုံမှန်ထားပြီးလုပ်ပေးမယ်ဆိုရင်လက်လာပါတွေပွင့်လန်းလာလိမ့်မယ်လက်လာပါတွေအားကောင်းလာလိမ့်မယ်ကျွန်တော်ရှေ့မှာပြောခဲ့တဲ့လက်ပိတ်စီတဲ့အကြောင်းအရာတွေနဲ့နောက်ခုရှင်းပြီးတော့ခါမယ်ဆိုရင်ကိုယ့်ရဲ့လက်ထဲမှာငွေမမြဲမှာပုံစံမျိုးတော့ငွေမြဲလိမ့်မယ်ငွေအစင်ပြေလိမ့်မယ်လက်လာပါတွေပွင့်ထိုးလာပါလိမ့်မယ်ကဲအားလုံးစိတ်ချမ်းသာကိုယ်ချမ်းသာရှိ၍အားလုံးအစီအစဉ်ချုံးပေးပါစေဗျာဒီနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြီးဆုံးသည့်အထိချိန်ပြည့်ပြီးနောက်ဆက်ကြည့်ရှုပေးခဲ့ကြရတယ်ပရိသတ်တူချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောရင်နှုတ်ဆက်လိုက်ပါရရှင်ပရိသတ်များအားလုံးပဲတအားပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်